line ပေါ်မှာနာမည်ကြီးနေတဲ့ကျွန်တော်တို့တာမန်ရိုးကြအသုံးပြုနေတဲ့ WhatsApp မှာလည်းပဲ channel ထောင်လို့ရပြီဆိုတဲ့ကိစ္စလေးကိုကျွန်တော် sharing လုပ်ပေးပါပါအဲ့ channel ကဘယ်လိုအသုံးပြုရမလဲဘယ်လို create လုပ်ရမလဲအကျိုးကျေးဇူးတွေရှင်းပြပေးပါပါ channel တစ်ခုကဈေးရောင်းဖို့ပဲဖြစ်ဖြစ်အမှုပညာရှင်တွေအတွက်ပဲဖြစ်ဖြစ်ကျွန်တော်တို့ marketing လုပ်ဖို့ပဲဖြစ်ဖြစ် fan follower တွေကိုချိတ်ဆက်တဲ့နေရာပဲဖြစ်ဖြစ်တော်တော်လေးအသုံးဝင်နေပေါ့အဲ့ဒီမှာကျွန်တော်တို့ community တွေအဖွဲ့အစည်းတွေအတွက်လည်းအရင်အသုံးဝင်တယ် digital creator တွေ vlogger သူတို့ရဲ့နေ့စဉ်ရဲ့ activity တွေအကုန်လုံးကို WhatsApp channel မှာလည်းတင်ပေးခြင်းဖြင့် WhatsApp user တွေအတွက်ကတင်တို့ရဲ့ fan follower တွေဖြစ်လာနိုင်ပါတယ်အဲ့ဒါကြောင့် WhatsApp မှာ channel ထောင်ဖို့ကျွန်တော်တိုက်တွန်းလိုက်ပါတယ်ကဲ WhatsApp မှာ channel ထောင်တာလေးကိုအထူးကြုံလေးရှင်းပြပေးပါမယ်ပထမဦးစွာကျွန်တော်တို့ WhatsApp ထဲဝင်လိုက်မယ် WhatsApp ထဲဝင်ပြီးတာနဲ့ကျွန်တော်တို့ update ဆိုတဲ့ထဲဝင်လိုက်မယ်ပေါ့နော်အဲ့ဒီဝင်လိုက်တဲ့နဲ့ကျွန်တော်တို့မြင်ရမှာ status ကျွန်တော်တို့တင်လာတဲ့ status တွေနော်အခြားသောသူတွေတင်လာတဲ့ status တွေတွေ့ရမှာပေါ့နော်ဒါကတော့ကျွန်တော်တင်လာတဲ့ status ပေါ့အဲ့ဒီရဲ့အောက်မှာကျွန်တော်တို့ပြန်လာမယ်ဆိုရင်ဒီမှာ channel ရှိတယ်ပေါ့နော်အဲ့ channel မှာဆိုရင်ဒီမှာ unicef ရှိမယ်ဘောလုံးအသင်းတွေရှိမယ်အစားစားပဲပေါ့နော်ကိုလိုချင်တဲ့ channel နာမည်တွေကိုလည်းရှာလို့ရပါတယ် find channel ဆိုတာကိုနှိပ်လိုက်ပြီဆိုရင်ဒါကိုလိုချင်တဲ့ channel နာမည်ကိုဒီမှာရိုက်ပြီးရှာလို့ရတယ်ဒီမှာဆိုရင် Netflix ကထောင်ထားတဲ့ channel လေးပေါ့နော်အဲ့ဒီမှာဆိုရင်သူတို့ရဲ့ up to date news တွေအကုန်တင်ပေးထားလိမ့်မယ်လူတွေကတယောက်တယောက်မတူကြဘူးပေါ့နော်အချို့သောသူတွေက WhatsApp ကိုအသုံးပြုတာများတယ်အများစုကတော့ကျွန်တော်တို့မြန်မာကလွယ်တခြားနိုင်ငံတွေအများစုမှာတော့ WhatsApp သုံးကြတယ်အများစုသုံးကြတယ်မြန်မာမှာလည်းအခုတော့သုံးလာကြပြီပေါ့နော် WhatsApp ကို WhatsApp ကကြတော့ကျွန်တော်တို့ဒီမှာဖုန်းအသုံးပြုသလိုပဲ call ခေါ်တဲ့နေရာတွေမှာအရင်သုံးကြတယ်တချို့သောနေရာတွေမှာ Facebook အသုံးနေတယ် YouTube အသုံးနေတဲ့နေရာတွေမှာ WhatsApp ကိုသုံးကြတယ်ပေါ့နော်အဲ့လိုနေရာတွေမှာကျွန်တော်တို့ YouTube မှာတင်မဲ့ဗီဒီယို WhatsApp မှာလည်းတင်ပေးလို့ရတယ်ကဲအဲ့ရနေ income ဝင်တာတွေတော့နောက်ပိုင်းကျရင်နောက်ဗီဒီယိုကြမှာကျွန်တော်ရှင်းပြပေးမယ် income ဝင်လားမဝင်ဘူးလားဘယ်နိုင်ငံတွေတော့ income ပေးတယ်ဆိုတော့အသေးသေးရှင်းပြပေးမယ်အခုလောလောဆယ်ကျွန်တော် channel ထောင်တာလေးရှင်းပြပေးလိုက်မယ်နော်ဒီမှာအခြားသောသူတွေထောင်ထားတဲ့ channel လေးတွေတွေ့ရမယ်ကိုရီးလည်းအဲ့လိုထောင်မယ်ဆိုရင်နော်ဒီအပေါ်မှာ channel ဆိုတဲ့ line channel ဆိုတဲ့နာမည်ရဲ့ညာဘက်အချက်မှာအပေါင်းခလုတ်လေးရှိတယ်အဲ့ဒါလေးတစ်ချက်နှိပ်လိုက်မယ်အဲ့ဒီမှာအချို့လူတွေမှာ WhatsApp update မဖြစ်သေးဘူးဆိုတော့ find channel ပဲတွေ့ရမှာပေါ့နော် create channel မပေါ်ကြဘူး WhatsApp ကို update လုပ်ပါ Play Store မှာသွားပြီး update လုပ်ပါ update လုပ်ပြီးတာနဲ့ဒါလေးပေါ်လာမှာပေါ့နော် create channel အဲ့ create channel ကိုနှိပ်လိုက်ပြီဆိုရင်သူကဒီမှာ term and condition တွေပြောမယ်အဲ့မှာကျွန်တော်တို့အပေါ်ဆုံးမှာကြည့်မယ်ဆိုရင် anyone can discover your channel လူတိုင်းအားတင်းရဲ့ channel ကိုတွေ့လို့ရမယ်နောက်တစ်ခုကကျတော့ people see your channel not you လူတွေကတင်းရဲ့ channel ကိုတော့တွေ့မယ်ဒါပေမဲ့တင်းရဲ့နာမည်တွေတင်းရဲ့ဖုန်းနံပါတ်တွေကိုတော့တွေ့မှာမဟုတ်ပါဘူး okay ကျွန်တော် continue နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုတော့အဲ့ထဲမှာကျွန်တော် logo ထည့်မယ်အပေါ်မှာ logo ထည့်လို့ရတယ်အောက်မှာ name ထည့်မယ်အောက်ဆုံးမှာတင်းရဲ့ channel ရဲ့ description လေးထည့်ပေးရမှာပေါ့နော်ဒါတမန် user stat တွေပါပဲကဲကျွန်တော် logo တစ်ခုရွေးပြီးလိုက်မယ်အဲ့ logo ကိုအခုချက်ချင်းရိုက်မှာလားဖုန်းထဲက gallery တွေကရွေးမလားဒါမှမဟုတ် emoji လေးပဲထည့်မလားကဲ emoji လေးပဲထည့်မယ်ဆိုလေဒီမှာဒါမျိုးလေးထည့်လို့ရတယ်ပေါ့နော်ကဲဓာတ်ပုံလေးရွေးထည့်မယ်ဆိုရင်တော့ကျွန်တော် gallery ထဲမှာရှိတယ် gallery ထဲမှာရှိတယ်ကျွန်တော်ပုံလေးကိုထည့်လိုက်ပါမယ် okay ရပြီ channel name ကတော့ vlogger okay probably vlog ကဲတင်တို့အဆင်ပြေသလိုရေးလို့ရတယ်ပေါ့နော်အဲ့ description မှာအကျဲချဲ့ပြီးရေးလေးပိုကောင်းနေပဲပေါ့ဒါကျွန်တော်အခု sample ပြတဲ့အတွက်ကြောင့်အတူကြုံလေးပဲရေးလိုက်ပါမယ်ပြီးရင်ကျွန်တော်တို့ create button ကိုနှိပ်လို့ရပါပြီနှိပ်လိုက်ပြီးတော့ကျွန်တော်တို့ channel ဖွင့်သွားပြီအပေါ်ဆုံးမှာကျွန်တော်မှာ follower 0ပဲရှိပါတယ် follower 0ပဲရှိတာပဲအဲ့ရဲ့ link တွေကိုကျွန်တော်တို့ Facebook မှာတွေ YouTube မှာတွေသွားချပြီးလို့ရတယ်ဒီ channel ရဲ့အားသာချက်ကဘာလဲဆိုတော့ကျွန်တော်တို့ video create လုပ်တဲ့လူတွေဖြစ်ဖြစ်တချို့တော့ product marketing လုပ်တဲ့လူတွေဖြစ်ဖြစ်ကျွန်တော်တို့ video တွေတင်လိုက်တယ် Facebook မှာတင်လိုက်တယ် YouTube မှာတင်လိုက်တယ်ဆိုရင်အနောက်က background sound တွေအဲ့ထဲမှာပါတဲ့ video အချို့အစိပ်ပိုင်းလေးတွေကကျွန်တော်တို့ copyright ညှိတာတွေရှိတယ်ပေါ့နော်အဲ့ဒါမျိုးကြတော့ copyright တွေညှိတော့အဲ့ထဲမှာ mute ဖြစ်သွားတာတွေရှိတယ်အတန်တိတ်သွားတာတွေအဲ့လိုမျိုးတွေကWhatsApp မှာကို channel ထဲမှာကိုတင်ကန်နေကြရင်ဒါမျိုးတွေမကြုံတော့ဒါမျိုးမကြုံတဲ့ပုံမှာကျွန်တော်တို့ video တွေတိဆောက်ပြီးတော့ audience လက်ထဲကိုထည့်ပေးရတာအရင်အဆင်ပြေတယ်ပေါ့ဒါပေမဲ့အဲ့ဒါတင်တို့ရဲ့ fan follower များလေပိုကောင်းလေပဲပေါ့နော်ကဲကျွန်တော်တို့အခုဒီမှာ0 follow အခု channel ထောင်ပြီးပါပြီဒီရဲ့ channel ရဲ့ link တွေကို share လုပ်လို့ရပါတယ်နော် share to my status okay ကျွန်တော် status တင်လိုက်ပါပြီဟုတ်ပြီ status တင်လိုက်ပါပြီအပေါ်ဆုံးမှာကျွန်တော်တို့မှာ channel link လေးကိုနှိပ် link လေးကို copy ယူဖို့တက်ကိုအဆက်30ကိုနှိပ်လိုက်တယ်မှာ channel info
share button ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဘယ်ကိုပို့မလဲဆိုတော့ပေါ်လာမယ်အဲ့ရနေမှာတငယ်ချင်းနေတောင်းဖို့ line ပေါ်တွေတင်လို့ရပါတယ်ကျွန်တော်တို့အချိန်တန်လို့အသုံးမပြုတော့ဘူးဆိုရင်လည်းအချိန်တန်လို့အသုံးမပြုတော့ဘူးဆိုရင်လည်းဒီ channel ကိုအလွယ်တကူဖျက်လို့ရပါတယ်အခုကျွန်တော် logo လေးနှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်အဲ့ဒီမှာဒီ channel ရဲ့ type က public type ဖြစ်တယ်ပေါ့နော် public type channel ဖြစ်တယ်ပြီးတော့အောက်မှာ delete channel ဆိုတာရှိတယ်အဲ့ delete ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ channel ကအလွယ်တကူပြတ်ကြပါအောင်ပါနော်ကျွန်တော်အခုပြပြခဲ့တဲ့နည်းလမ်းအတိုင်း channel ကိုအလွယ်တကူ create လုပ်လို့ရပါတယ်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးကိုစောင့်မျှော်ကြည့်ရှုအားပေးကြပါဦး